Hello, my mingalama kanya. Yama TV YouTube channel liga ni chuzu lai ba no. Praytad ji e chano ni tensa bidwa ji ne chao ni ba lo. Praytad ji miya dwa amaisa pashin ni ne kolon la go tena polo ni dire amaisa pongi du go cha piya la re ya mingga biya ye chao ni ve pshin pa re no. Praytad ji o e teo sao la mingga biya ga ro api bian no teo sao jari ne du จ่ายะสะกองนี่มาอภิเพนซงอกองซงเตียวซองปะนายเกเรตัวจองปฏิตัจีฤยอาเปมูโกอไคมาอภิวะยัชิถ่าดาเวဖြစ်ပါတယ်ခင်ဗျာခုတစ်ခါမှာဆိုရင်เตียวซองลาเมกะပြာကတော့လက်တလုံးမှာဒီဂျီမိုးဆိုပြီးပฏิตัจတွေကြာအတိများလာခဲ့တာပဲဖြစ်ပါတယ်เนาะအနုပညာလို့ကိုဝါသနာပါပြီးဒုက္ခပြိမဲ့ နောက်ထပ်သူဝါသနာပါတယ်ဒီဂျီဘတ်ကိုလိုင်းကူလိုက်ပြီးအနုပညာလုပ်တွေကိုရန်နာလိုက်တာပဲဖြစ်ပါတယ်ဒီနေ့မှာတော့အရန်ဟောအရန်လမ်းပြီးလာမင်းကပြရဲ့ကိုလုံးလာကိုထင်းသားမြင်ရစေတဲ့အလပုံရေးတွေကိုသူမရဲ့ဆိုရှယ်မှာချပြလာခဲ့တာပဲဖြစ်ပါတယ်เนาะပရိသတ်ကြီးများအတွက်လာမင်းကပြရဲ့အလန်းစားပုံရေးတွေကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာမိမရဲ့လားဆိုတာပြောသွားပေးကြပါအောင်ချစ်ပရ